ဗိုလ်ရိုက်ဒေသကြီးတောင်ကုန်းမြို့နယ်တဖမ်းပင်ကြီးရွာအုပ်စုအလဲကျွန်းကြီးရွာအနီးစစ်တောင်းမြင့်ကဘာတွေပြိုကျမှုမကြာခဏဖြစ်ပေါ်နေပြီးလူနေအိမ်တွေရွှေ့ပြောင်းရောင်းမှုတွေဖြစ်ပေါ်နေကမြေကမ်းမတွေဆက်လက်ပြိုကျမှုကိုစိုးရိမ်နေကြတယ်လို့အလဲကျွန်းကြီးရွာဒေသခံတွေကပြောပါရယ်အလဲကျွန်းကြီးရွာအနီးစစ်တောင်းမြင့်ကဘာပြိုကျမှုအခြေအနေနဲ့ပတ်သက်ပြီးဒေသခံကိုမောင်စိုးကအခုလိုပဲပြောပါရယ်ရွာမအပြတ်သွားပြီရွာမရဲ့အရှိလမ်းဟိုဘက်မှာရှိတယ်ချောင်းလေးရောက်နေဒါရွာရဲ့နောက်ကလမ်းအခုကနောက်ကလမ်းကိုကျွန်တော်ရှေ့လမ်းပြန်လောက်တာအဲ့လာဆုံးကြလည်းမရှိတော့ဘူးဆုံးရတော့ရက်ကွက်ပြန်ဒီရဆုံးကြမရှိတော့ဘူးဘယ်လိုမျိုးပေါ့ရက်ကွက်တစ်ဆယ်ကတ်သွားပြီပေါ့ဒီဘက်ကဒီပုံစံပြုံမယ်ဆိုတော့ဒီလမ်းကုန်တော့မှဆယ်ရက်ကွက်တရောက်သွားပြီဒီဒီတစ်ပိုင်းလုံးပြတ်အလေကျွန်းကြီးရွာအနီးစစ်တောင်းမြင့်ကဘာပြိုကျတဲ့ဖြစ်စဉ်ဟာပြီးခဲ့တဲ့2018ခုနှစ်ကစတင်ပြီးဆူဆူရွာကြုံတွေ့နေရတာဖြစ်ပါတယ်အခုနှစ်မှာလဲစစ်တောင်းမြေကြဆင်းချိန်မှာမြက်ကမ်းမတွေပြိုကျမှုကိုကြုံတွေ့နေရပါတယ်။စက်တင်ဘာလ25ရက်နေ့ကလဲစစ်တောင်းမြေကဘာရုတ်တရက်ပြိုကျတာကြောင့်အရေးပေါ်ရွှေပြောင်းမှုတွေလှုပ်ဆောင်ခဲ့ရကြောင်းအလေကျွန်းကြီးရွာဒေသခံတွေကပြောပါတယ်။စက်တင်ဘာလ25ရက်နေ့ကစစ်တောင်းမြေကမ်းပါပြိုကျတဲ့အခြေအနေနဲ့ပတ်သက်ပြီးဒေသခံတဦးဖြစ်သူကိုသိန်းမြင့်ကအခုလိုပဲပြောပါတယ်။ပြိုမြန်သွားတာ25မိနစ်တော့တွေ့တယ်။ပြိုစားတာလူကနည်းနည်းလေးဝင်ဖြစ်လို့လို့ဆိုရင်ကျွန်တော်လူရမင်းကုန်လေ။ကောင်တော့နမ်းမှလူရောကလေ။လူရလည်းများပါဘူး။လူရလည်းများလိုက်ပါ။ဟုတ်။သူကလည်းဒီမှာဈေးရောက်နေရအောင်။ဈေးရောက်နေလူကများတဲ့ခါကျတော့ဈေးရောက်နေဆိုရင်လည်း။ဟုတ်ပါလေ။ခဏလေးဆက်လိုက်လိုက်နေလူတွေဘာလို့မပါကုန်တာတခုပဲ။ဒီမှာဆက်လိုက်လိုက်နေမှာ။ဆက်လိုက်လိုက်နေလူထွက်ပြေးလို့ပြေးပြန်လို့ပြိုးပြီးကဘာပြိုးလဲပြိုးလဲပြိုးလဲဆိုတော့ညာရတာဘာလို့မလဲ။စတောင်းမြေကမ်းမတွေပြိုကျမှုဟာအလေကျွန်းကြီးရွာရှိလူနေအိမ်တွေနဲ့ပေအနှဲငယ်သာကွာရောတာကြောင့်မြေကမ်းမတွေထပ်မံပြိုကျမှုကိုကာကွယ်နိုင်ဖို့အတွက်မြေရင်းနေရန်တွေကိုအချိန်မီတိစောက်ပေးဖို့ကူညီပေးစီလိုကြောင်းအလေကျွန်းကြီးရွာဒေသခံတွေကလိုလားနေကြတာဖြစ်ပါတယ်